rồi đi ăn đi bây giờ chúng tôi công nè bạn đi dưới lại đàn này mình đồ xa vui trên này cháu nhà đi lối này cháu nhà đi thì anh đi vui lúc cái của đông cha bị đó rồi được xa vui lúc ra bà này rồi cháu của chúng tôi chỉ mà tìm ra lại bà này nó thì này bây giờ tao mày cháu nhà lấy rồi VLOOKUP Formula lấy sẽ để bỏ nó VLOOKUP Formula lấy của thì mà PC câu number ye, product ye, date ye, customer ye, address ye, phone number ye, price ye ဆိုပြီးတော့တနေ့တာရောင်းရတဲ့ပစ္စည်းစင်းပုံစံမျိုးလေးဒီဘက်မှာစင်းစရာတစ်ခုချပြပေးထားပါတယ်။အဲ့ဒါလေးကိုမှကျွန်တော်တို့ကနေပြီးတော့ဒီပစ္စည်းအများကြီးတွေကနေရှာဖွေမှုမလုပ်တော့ဘဲနဲ့အခြားတစ်ဖက်မှာစင်းစရာပုံစံလေးကျသွားအောင်ရှားတာလည်းလွယ်အောင်မျက်စိလည်းရှင်းအောင်ဒီဘက်မှာတစ်ခုပုံစံလေးတစ်ခုချပြပါမယ်โอเคပြီးသွားရင်ကျွန်တော်တို့ဒီဘုံဘက်မှာရှင်းတိုင်းမှာရှိတဲ့ data ခေါင်းစဉ်လေးတွေကိုဆက်လက်ပေးလိုက်မယ် copy ယူလိုက်မယ်ပြီးရင် sheet 3မှာလာထားမယ်ဒီနေရာထဲတဲ့နေရာမှာကျွန်တော်တို့ control order v ကိုနှိပ်ဖို့လိုပါတယ်ဒါမှမဟုတ်ရင်လည်းပဲအဲ့ဆဲခွက်ရဲ့ပုံမှာညာကလေးနှိပ်ပြီးတော့ page special ကိုနှိပ်ပြီးတော့ဒီဘက်မှာ value မှန်ချက်ပေးပြီးတော့ transport ကိုမှန်ချက်ပေး okay နေရမှာဖြစ်တယ်ဒါမှသာလျှင်ဒီဘက်မှာဆဲခွက်လေးတွေကရိုးလမ်းကြောင်းမှာရှိတဲ့ဆဲခွက်တွေကကော်လန်လမ်းကြောင်းအနေနဲ့ပြောင်းလဲသွားမှာဖြစ်တယ်ဖောင်းဆိုင်လေးတွေကိုကျွန်တော်တို့နည်းနည်းကြီးလိုက်မယ်ဘိုးလိုက်အောင်မယ်ပေါ့နော်ဒါကတော့ထင်ထင်ရှားရှားမြင်ရအောင်သွားတဲ့သဘောပါပဲပြီးသွားရင်ဒီဘက်မှာကျွန်တော်တို့ကတစ်ဖက်မှာရှိတဲ့ဇာတ်ရဲ့အကြောင်းအရာတွေကိုဒီဘက်မှာလာပြီးတော့တွက်ချက်မယ်ဒီမှာစပြီးတော့တွက်ကြည့်အောင်ဒီပထမဆုံးဆဲကွက်မှာတော့ကျွန်တော်တို့ကပစ္စည်းရဲ့ကုတ်နံပါတ်တွေကို list အနေနဲ့ပဲထားပေးထားလိုက်မယ်ဒါဆိုရင်ဒီဆဲကွက်ပေါ်မှာတစ်ချက်ထောက်ပြီးတော့ data တွေကမှာ data validation ဒီနေရာမှာ listဆော့နေရာမှာကာသာချပြီးတော့ရှီနိုင်မှာရှိတဲ့ကုတ်နံပါတ်တွေအကုန်လုံးကိုဆက်လက်ပေးခဲ့ပါ okay နှိပ်လိုက်မယ်ဒါဆိုရင်ဒီဘက်မှာကုတ်နံပါတ်တွေအကုန်လုံးကရောက်လာတာကိုတွေ့ရလိမ့်မယ်ဒါလေးတွေကိုလည်းကျွန်တော်တို့ကပုံစံကျသွားအောင်စင်တာအနေနဲ့ပဲထားကြည့်လိုက်မယ်နော်စင်တာအနေနဲ့ထားလိုက်မယ် formula လေးရတော့ equal VLOOK UBS ကွင်းစVLOOKUP ရဲ့ကြောရိုးတွေကတော့ lookup value ဘယ်အရာကိုကြည့်ရှာမှာလဲ table array ဘယ် area ဇာတ်တွေကရှာမှာလဲဘယ် area တွေကရှာမှာလဲ column index number မိမိရှာမဲ့အကြောင်းအရာကဘယ်နှ column မြောက်မှာလဲ run lookup ဘယ်လိုပုံစံရှာမှာလဲဆိုပြီးတော့VLOOKUP ရဲ့ကြောရိုး၄ခုရှိတယ်ပေါ့နော်ဒီနေ့မှာစတွေ့တာတော့ lookup value ဘယ်တန်ဖိုးကိုကြည့်ရှာမှာလဲဆိုတော့ကျွန်တော်တို့ကဒီကုတ်နံပါတ်တွေကိုကြည့်ပြီးတော့ရှာမယ်ပေါ့ပြီးသွားပြီဆိုရင်ဒီစင်းစရာပဲဖြစ်ပါတယ်နောက်ထပ်တိုးလာဖို့ရာမရှိဘူးရော့သွားဖို့ရာအစီအစဉ်မရှိပါဘူးလို့သိစေချင်တဲ့အခါကျတော့ F4 ကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ကဂိမ်းသေးထားခဲ့လိုက်မယ်ပြီးသွားရင်ကော်မာနောက်တစ်ခုကပါလဲ table array ဘယ် area တွေကရှာမှာလဲလို့မေးတဲ့အချိန်မှာတော့ကျွန်တော်တို့ရှီနိုင်မှာရှိတယ်
ဒီဇရာတွေအကုန်လုံးကိုကျွန်တော်တို့ဆက်လက်ပေးလိုက်မှာဖြစ်တယ်ပေါ့တို့လည်းပဲကျွန်တော်တို့က F4 ကိုနှိပ်ပြီးတော့ကိန်းသေးအနေနဲ့ကျွန်တော်တို့ထားခဲ့လိုက်ပါမယ်ကောမာမိမိရှာမဲ့အခု price ဒီဘယ်နှကောလမ်မြောက်မှာလဲဆိုတော့ဒီဘက်မှာ product ဒီဒုတိယမြောက်ကောလမ်ဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ကဒီဘက်မှာ2လို့ရေးပေးခဲ့လိုက်မယ်ကောမာနောက်တစ်ခုက true အနေနဲ့ရှာမှာလား false အနေနဲ့ရှာမှာလားဒီမှာ true အနေနဲ့ဆိုရင်တော့ကျွန်တော်တို့က0ကိုနှိပ်ပြီးတော့သွားလို့ရတယ် false အနေနဲ့လည်းရှာလို့ရတယ်ပေါ့နော်ဒီမှာတော့ကျွန်တော်တို့မှတ်သားရတာလွယ်အောင်0ပဲထည့်ခဲ့လိုက်မယ် okay နှိပ်ပါVLOOKUP formula လည်းရေးပြီးသားတော့ကျွန်တော်တို့အန်နာခောက်လိုက်တာနဲ့ဒီဘက်မှာကျွန်တော်တို့ကွန်ပျူတာဆိုပြီးတော့ဒါပေါ်လာမှာဖြစ်တယ်ပေါ့နော်အဲ့တော့ကိုသိကျင်သောအကြောင်းအရာဒီ product တစ်ခုတည်းသိကျင်တာမဟုတ်ဘူး date တွေလည်းသိကျင်တယ်ဝယ်သွားတဲ့ customer လည်းသိကျင်တယ်သူတို့ရဲ့နေရာလိပ်စာလည်းသိကျင်တယ်ဖုန်းနံပါတ်လည်းမှတ်ကျင်တယ် price ဝယ်သွားတဲ့ငွေပမာဏအမောင့်တွေကိုလည်းသိကျင်တယ်ပေါ့နော်အဲ့ဒီအခြေအနေမျိုးမှာကျွန်တော်တို့ကဒီကောင်လေးတွေကိုအကုန်လုံးသိစေဖို့ရာအတွက်ဆိုပြီးတော့အကုန်လုံး CD ဆွဲချလိုက်မယ် CD ဆွဲချလိုက်တဲ့အခါကျတော့အကုန်လုံးကကွန်ပျူတာ formula ကိုပဲ product ရဲ့ formula ကိုပဲ CD ဆွဲချတဲ့အခါကျတော့အားလုံးကကွန်ပျူတာတွေကြီးပဲဖြစ်နေပါတယ်အဲ့တော့ကျွန်တော်တို့သိကျင်တာကဒီနေရာလေးမှာတော့ဒုတိယမြောက်ကောလမ်ကအကြောင်းအရာကိုသိကျင်တာမဟုတ်ဘူးပေါ့နော် date formula လို့ခေါ်တဲ့3ကောလမ်မြောက်ကအကြောင်းအရာကိုသိကျင်တာဒါကြောင့်မလို့ဒီနေရာလေးမှာ3လို့ရေးပြီးတော့အန်နာခောက်ပေးရမယ် 44,897 တခါဒီဘက်မှာဘယ်လိုလေးပေါ်လာလဲဆိုတော့44897ဆိုပြီးတော့ပေါ်နေတယ်ဒါလေးကဘာကြောင့်လဲဆိုရင် date formula ကိုလှမ်းပြီးတော့မသိတဲ့အကြောင်းဖြစ်တယ်ဒါကြောင့်မလို့ home တက်ထဲကိုသွားမယ်နံပါတ် dialog ကိုသွားမယ်အကယ်၍နံပါတ် dialog မသွားခြင်းမှုဆိုရင်လည်း general နေရာမှာ short date ကိုရွေးပြီးတော့သူ့ရဲ့တစ်ဖက်မှာရေးခဲ့တဲ့အမှန် date ကိုပေါ်ပြလို့ရတယ်ဒီဘက်မှာ customer ဒီ4ကောလမ်မြောက်အကြောင်းအရာဖြစ်တယ်ဒါကြောင့်မလို့သူ့ကိုတပည့်ကလေးနှိပ်ပြီးတော့4ကောလမ်မြောက်ရဲ့အကြောင်းအရာဖြစ်တဲ့ကြောင့်မလို့4ဆိုပြီးတော့ရေးပြီးတော့အန်နာခောက်လိုက်မယ်ဒါဆိုရင်အဲ့ဒီဝယ်သွားတဲ့သူဟာဇော်မင်းဖြစ်တယ်ဆိုတာကိုပြသနေတာဖြစ်တယ်တခါဒီဘက်မှာ address နေရာလိပ်စာက5ကောလမ်မြောက်ရဲ့အကြောင်းအရာဖြစ်တယ်ဒါကြောင့်မလို့ဒီဘက်မှာ5ရေးပြီးတော့အန်နာခောက်လိုက်မယ်ဒါဆိုရင်သူဟာရန်ကုန်ကဖြစ်တယ်ပေါ့အဲ့လိုပဲဒီဘက်မှာလည်းပဲဖုန်းနံပါတ်ကိုသိကျင်တာဖုန်းနံပါတ်ဒီဘယ်မှာရှိသလဲ6ကောလမ်မြောက်အကြောင်းအရာဖြစ်တယ်ဒါကြောင့်မလို့စစ်လို့ရေးပြီးတော့အန်နာခောက်လိုက်မယ်ဒီမှာ price တွေကိုသိကျင်တာဖြစ်တယ်အဲ့ price ဒီ9ကောလမ်မြောက်ကအကြောင်းအရာဖြစ်တယ် price ဒီ9ကောလမ်မြောက်မှာရှိတယ်ဒါကြောင့်မလို့ဒီဘက်မှာ column index number နေရာမှာ7လို့ရေးပြီးတော့အန်နာခောက်လိုက်မယ် 350,000 အဲ့လိုအပြင်ကျွန်တော်တို့ဒီကောက်နံပါတ်လေးတွေကိုတစ်ခုချင်းစီရွေးလိုက်တာနဲ့မိမိတို့ရှာဖွေခြင်းတဲ့အကြောင်းအရာပစ္စည်းလေးတွေ data လေးတွေကိုအလွယ်နဲ့တကူတွားရမှာဖြစ်တယ်ပေါ့နော်ဒီဘက်မှာကျန်တဲ့အကြောင်းအရာတွေအကုန်လုံးပြောင်းသွားပေမဲ့လို့ဖုန်းနံပါတ်ကပြောင်းမသွားပါဘူးဘာကြောင့်ပြောင်းမသွားလဲဆိုရင်ကျွန်တော်ဒီဘက်မှာအလွယ်ဆိုပြီးတော့ဖုန်းနံပါတ်တွေအကုန်တစ်လုံးနဲ့ပဲထည့်ထားတာ CD ဆွဲတာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ဖုန်းနံပါတ်နေရာမှာပြောင်းလဲမှုမရှိဘူးဖြစ်နေတယ်အဲ့တော့ဒီကနေပြီးတော့ကျွန်တော်တို့ကုန်းနံပါတ်လေးတွေရေးလိုက်တာနဲ့မိမိတို့ရှာဖွေခြင်းတဲ့အကြောင်းအရာသိလို့တဲ့အကြောင်းအရာတွေကိုဒီကနေ VLOOKUP ကိုအသုံးချပြီးတော့အလွယ်တကူရှာဖွေလို့ရပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ဒီဘက်မှာတင်ပြလိုက်ပါတယ်နော်